ရှင်မဿဲခရစ်ခန်းကြီး30အငယ်1မှ30တစ်ချိန်နှစ်ပါးသောတပည့်တော်တို့ကိုခေါ်တော်မူပြီးမှညီညူးသောနတ်တို့ကိုတင်ထုတ်ခြင်းက၎င်းအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေခြင်းက၎င်းအခွင့်ပေးတော်မူ၏တစ်ချိန်နှစ်ပါးသောတပည့်တော်တို့၏အမိကားပထမမှာပေတရုဟု၍ခေါ်ဝေါ်သောရှိမုန်နှင့်သူညီအန္ဒြေဇေဗေဒဲ၏သားယာကုပ်နှင့်သူညီယောဟန်ဖိလိပ္ပုနှင့်ဗာသောလမဲသောမနှင့်အခွန်ခံမတ်သဲအာလဖေ၏သားယာကုပ်နှင့်တဒဲဟုအမည်တစ်ကိုရသောလေဘဲကာနနိလူရှိမုန်နှင့်ကိုရောကိုအနှံသောယူဒရှကာယုတ်ပေသည်ထိုတစ်ကျိပ်နှစ်ပါးသောသူတို့ကိုယေရှုသည်ဆေလွတ်တော်မူ၍သင်တို့သည်တပါးအမျိုးသားတို့ရှိရာသို့မသွားကြနှင့်ရှမာရိမြို့ရွာတဲသို့မဝင်ကြနှင့်ဣဒရေလအမျိုးပျောက်လွင်သောသူများရှိရာသို့အရင်သွားကြလော့သွားစဉ်တွင်ကောင်းကင်နိုင်ငံတော်တည်လူနီးပြီဟုတရင်ကြားပြောကြလော့နာသောသူတို့အားချမ်းသာပေးကြလော့တေသောသူတို့ကိုထမြောက်စေကြလော့နူသောသူတို့ကိုတန့်ရှင်းစေကြလော့နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့သင်တို့သည်အဖိုးမပေးဘဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဖိုးမခံဘဲပေးကမ်းကြလော့ရွှေငွေကြေးတို့ကိုကပန်းထဲ၌မတူမိကြနှင့်လန်ခီးဖို့လွယ်အိတ်အင်ကြီးနှစ်ထည်ခြေနှင်းတောင်ဝဲကိုမတုံးကြနှင့်အကြောင်းမူကားလှုပ်ဆောင်သောသူသည်ကျွေးမွေးခြင်းကိုခံတတ်ပေ၏အငယ်7မှ15မိဒီမြို့မိဒီရွာသို့ဝင်လျင်ထိုမြို့ရွာ၌အဘယ်မည်သောသူသည်ထိုက်တန်တည်းဟုမေးမြန်း၍ထိုမြို့ရွာမှမထွက်မသွားမီတိုင်အောင်ထိုသူ၏အိမ်တွင်နေကြလော့အိမ်သို့ဝင်သောအခါမင်္ဂလာရှိပါစေသောဟုနှုတ်ဆက်ခြင်းကိုပြုကြလော့ထိုအိမ်သည်ထိုက်တန်လျင်တင်တို့မွက်သောမင်္ဂလာရောက်စေတည်းမထိုက်တန်လျင်တင်တို့ထံသို့ပြန်လာစေတည်းအချင်းသူသည်တင်တို့ကိုလက်မခံတင်တို့၏စကားကိုနားမထောင်ဘဲနေ၏ထိုသူနေသောအိမ်မှ၎င်းမြို့မှ၎င်းထွက်သွားစဉ်တင်တို့၏ခြေဘွားမှမြေမှုန့်ကိုခါလိုက်ကြလော့ငါအမှန်ဆိုသည်ကားတရားဆုံးဖြတ်သောနေ့၌ထိုမြို့သည်တောတုံမြို့နှင့်ဂေါမောရမြို့ထက်သာ၍ခံရလက်တံအငယ်16မှ22တောခွေးစုထဲသို့တိုးတို့ကိုဆေလွတ်ကဲ့သို့တင်တို့ကိုငါဆေလွတ်၏ထိုကြောင့်တင်တို့သည်မွေကဲ့သို့လိမ္မာလျက်ဂျိုးငှက်ကဲ့သို့အစိတ်ကင်းလျက်ရှိကြလော့လူတို့ကိုသတိပြုကြအကြောင်းမူကားတင်တို့ကိုလွှတ်ယုံသို့အနှံကြလိမ့်မည်တရားစရာတို့၌ရိုက်ကြလိမ့်မည်ထိုသူတို့မှဆ၍တပါးမျိုးသားတို့အားတက်တည်ဖြစ်စေခြင်းဟာမြို့ဝန်မင်းရှင်မင်းထံသို့ငါကြောင့်တင်တို့ကိုပို့ဆောင်ကြလိမ့်မည်တင်တို့ကိုအနှံသောအခါအဘယ်သို့ပြောရမည်ကိုမစိုးရင်ကြနှင့်ပြောရသောစကားကိုထိုခဏချင်းတွင်တင်တို့သည်ရကြလိမ့်မည်အကြောင်းမူကားတင်တို့အလိုလျောက်ပြောကြသည်မဟုတ်တင်တို့အဖ၏ဝိညာဉ်တော်သည်တင်တို့အားဖြင့်ပြောတော်မူ၏ထိုအခါညီကိုချင်းတယောက်ကိုတယောက်သေစေခြင်းငှာအပ်ကြလိမ့်မည်အဖသည်လည်းသားကိုအပ်လိမ့်မည်သားသမီးတို့သည်လည်းမိဘကိုရံပက်ပြု၍သေစေကြလိမ့်မည်လူအပေါင်းတို့သည်လည်းငါ၏နာမကြောင့်တင်တို့ကိုမုန်းကြလိမ့်မည်အချင်းသူသည်အဆုံးတိုင်အောင်တည်ကြည်၏ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်အငယ်23မှ29တမျိုး၌တင်တို့ကိုညှင်းဆဲလျင်တမျိုးသို့ပြေးကြလော့ငါအမှန်ဆိုသည်ကားဣသရေလမြို့ရွာရှိသမျှတို့ကိုတင်တို့လှည့်လည်၍မကုန်မီလူသားသည်ကြွလာလိမ့်မည်တပည့်သည်ဆရာထက်မသာကျွန်သည်သခင်ထက်မသာတပည့်သည်ဆရာကဲ့သို့၎င်းကျွန်သည်သခင်ကဲ့သို့၎င်းဖြစ်လျင်တင့်လောက်ပေ၏အိမ်ရှင်ကိုဘေလဇေဘူးလဟုခေါ်ဝေါ်ကြလျင်အိမ်သူအိမ်သားတို့ကိုတာ၍ခေါ်ဝေါ်ကြလိမ့်မည်ထိုကြောင့်သူတို့ကိုမကြောက်ကြနှင့်ဖုံးထားလျက်ရှိသမျှသောအရာတို့သည်ပွင့်လိမ့်မည်စိတ်ကြွယ်ရာ၌ရှိသမျှတို့သည်လည်းထင်ရှားလိမ့်မည်မှောင်မိုက်၌တင်တို့အားငါပြောသောအရာများကိုတင်တို့သည်အလင်း၌ကြားပြောကြလော့တင်တို့အနားအပါး၌ပြော၍ကြားသောအရာများကိုအိမ်မိုးပေါ်မှဟစ်ကြော်ကြလော့ဟုမိန့်တော်မူ၏အငယ်28မှ33တဏီကကိုခန္ဓာကိုယ်သာတတ်၍စိတ်ဝိညာဉ်ကိုမတတ်နိုင်သောသူတို့ကိုမကြောက်ကြနှင့်ကိုခန္ဓာနှင့်စိတ်ဝိညာဉ်ကိုငရဲ၌ဖြစ်စည်းနိုင်သောသူကိုသာ၍ကြောက်ကြလော့
စာငှက်နှစ်ကောင်ကိုအတရိတပြားအဖိုးနှင့်ဝယ်ရသည်မဟုတ်လောသင်တို့အဖအခွင့်မရှိလျှင်ထိုစာငှက်တစ်ကောင်မျှမြေသို့မကျရသင်တို့သဖြင့်သည်လည်းအကုန်စင်ရေတွက်လျက်ရှိ၏ထိုကြောင့်မကြောက်ကြနှင့်သင်တို့သည်စာငှက်အများတို့ထက်သာ၍မြတ်ကြ၏အကျဉ်သူသည်လူတို့ရှေ့မှငါ့ကိုဝန်ခံအံ့ကောင်းကင်ဘုံ၌ရှိသောငါ၏ခမည်းတော်ရှေ့မှထိုသူကိုငါဝန်ခံမည်အကျဉ်သူသည်လူတို့ရှေ့မှငါ့ကိုညှင်းပယ်အံ့ကောင်းကင်ဘုံ၌ရှိသောငါ၏ခမည်းတော်ရှေ့မှထိုသူကိုငါညှင်းပယ်မည်အငယ်34မှ42မြေပေါ်သို့ညီတက်ခြင်းကိုစေလွတ်အံ့သောငါငါလာသည်ဟုမထင်ကြနှင့်ညီတက်ခြင်းကိုစေလွတ်အံ့သောငါငါလာသည်မဟုတ်ဓာကိုစေလွတ်အံ့သောငါငါလာသည်အဖနှင့်သားအမိနှင့်သမီးရောက်ခမနှင့်ချွေးမအချင်းချင်းကွဲပြားစေခြင်းငါငါလာသည်ကိုအိမ်သူအိမ်သားတို့သည်လည်းကိုရန်သူဖြစ်ကြလိမ့်မည်အချင်းသူသည်ငါကိုချစ်သည်ထက်မိဘကိုတာ၍ချစ်၏ထိုသူသည်ငါနှင့်မထိုက်မတန်အချင်းသူသည်ငါကိုချစ်သည်ထက်သားသမီးကိုတာ၍ချစ်၏ထိုသူသည်ငါနှင့်မထိုက်မတန်အချင်းသူသည်မိမိလက်ဝါးကတိုင်ကိုထမ်း၍ငါနောက်သို့မလိုက်ထိုသူသည်ငါနှင့်မထိုက်မတန်မိမိအသက်ကိုတွေ့သောသူသည်အသက်ရှုံးလိမ့်မည်ငါကြောင့်မိမိအသက်ရှုံးသောသူမူကားအသက်ကိုတွေ့လိမ့်မည်သင်တို့ကိုလက်ခံသောသူသည်ငါကိုလက်ခံ၏ငါကိုလက်ခံသောသူသည်ငါကိုဆေလွတ်တော်မူသောသူကိုလက်ခံ၏ပရောဖက်၏မျက်နှာကိုထောက်၍ပရောဖက်ကိုလက်ခံသောသူသည်ပရောဖက်၏အကျိုးကိုခံရလက်တံဖြောင့်မတ်သောသူ၏မျက်နှာကိုထောက်၍ဖြောင့်မတ်သောသူကိုလက်ခံသောသူသည်ဖြောင့်မတ်သောသူ၏အကျိုးကိုခံရလက်တံအကျဉ်သူသည်တပည့်တော်၏မျက်နှာကိုထောက်၍ဤသူငယ်ဆုံးတယောက်အားရေတစ်ခွက်ကိုမျှပေး၏ထိုသူသည်အကျိုးကိုမရဘဲမနေရငါအမှန်ဆိုသည်ဟုမှားထားတော်မူ၏